UFN ရဲ့တရားချစ်ခင်ဒုရောဇင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စီကင်နာဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း90တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းဘဝဖြောင့်ချောင်းတစီတစောင်းဆိုပြီးတော့ဘုံဘုံတို့ပြောလာခဲ့တာတဖြည်းဖြည်းတဖြည်းဖြည်းနဲ့များများလာပြောစရာတွေကလည်းဘဝအတွေ့အကြုံမှမူတည်ပြီးတော့မကုံဘူးလို့ပြောပါမကုံနိုင်မှုလေဘဝအတွေ့အကြုံဆိုတာလူတိုင်းလူတိုင်းအတွက်အတွေ့အကြုံဆိုတာရှိကြတာတစ်နေ့တစ်နေ့တွေ့ကြုံရတာကိုပဲတချို့ဆရာကြီးဆရာကြီးတွေဆိုတစ်နေ့တာအကြောင်းလေးကိုစာတအုပ်အထူကြီးတော့ရေးလို့ရသေးတာဘုံဘုံတို့နှစ်ပေါင်းများစွာကြာခဲ့တဲ့အတွေ့အကြုံတွေဟာများကြီးပြောလို့ပဲကုံနိုင်ပါဘုံမုံတို့ကဒေါသပါဒေါသဆိုတာအရင်တုန်းကတော့သောတာပန်ရွာလို့ပဲခေါ်တာဘုံမုံတို့ရွာနောက်ပိုင်းကျမှမြူနီစီပယ်တဲ့တွင်ပြီးတော့သောတာပန်ရက်လို့ဖြစ်လာတာရွာဆိုတာရွာတလေးရှိတာပေါ့ရက်ဆိုတာလည်းရက်တလေးရှိတယ်မြို့ဆိုတာလည်းမြို့တလေးရှိတယ်သူ့ရက်သူ့ရွာသူ့မြို့သူ့တလေးသူ့ဟာသူရှိကြတာပါဘုံမုံတို့အရက်မှာဒီကြောင့်မအောင်စီတီတော်မြတ်ကြီးဆိုတာရှိတယ်တနင်္ဂနွေမင်းကြီးတည်ထားကိုခွဲခဲ့တာ။တမိုင်းကြောင့်အရာဆိုရင်အင်းဝါကတနင်္ဂနွေမင်းကြီးတည်ထားကိုခွဲ။ဟိုဘက်ကပန်းတမော်တို့ပန်းတော်တို့ပန်းဆယ်မျိုးကြောက်စစ်လက်ရအနေနဲ့တမိုင်းဆိုရင်တော့ဒါကြောက်တော်ကြီးစကိုင်းကြောက်တော်ကြီးရုပ်ပွားတော်မြတ်ကြီးတရင်သုံးတော်မူတဲ့နေရာ။အခုဒီနှစ်ဆိုရင်ဖျားပွဲကျင်းပကြတဲ့နှစ်တရာပြည့်တော်မယ်ဒီလိုသင်္ကန်းလာစမ်း968ပေါ့အရင်တော့9ရက်8ရက်တင်ကျင်းပါတာပါနောက်ကြတော့6ရက်9ရက်8ရက်နောက်ဘုံဘုံတို့သောတာပန်စီလူတော်ဖြစ်လာတော့9ရက်6ရက်9ရက်8ရက်အဲ့လိုဖြစ်သွားဘုရားဝေးကြီးနှစ်တရာပြည့်တော်မှာဆိုတော့ဘုံဘုံတို့ဟိုထီတော်ကြီးလည်းမဲဟောင်းနေတော့ထီတင်ဖို့တော့စိတ်ဆန္ဒတော့ဖြစ်မိပါတယ်ဖြစ်ထားပါတယ်အဲ့ဒါပြောရင်းနဲ့စိတ်ထဲမှာဘာတတိယသွားတော့ဆိုတော့ငယ်တုန်းကအကြောင်းလေးခုနှစ်တန်းရှစ်တန်းလောက်တုန်းကပါဘုံမုံတို့မှတ်မိတာတော့ကြံခင်းဆရာတော်ကြီးလက်ထက်နဲ့လူလေဟိုအချိန်ချင်းထီးရဟောင်းရင်ဒီလိုပဲထီးတော်ပြန်ချရွှေအစ်စ်ထီးတော်မချရင်လည်းပဲရွှေအစ်စ်ပူဇော်ပေါ့လေချပြီးတော့လည်းပူဇော်တာရှိတာပေါ့စိတ်မှုတော်ငမျက်နာတော်အစ်စ်တွေပူဇော်အဲ့ဒါတော့ဟန်တတိယမင်းကတော့အရာတတိယတာအဓိကမဟုတ်ပါဘူး။ဖုံဖုံတို့ပတ်ချောက်ဝိုင်းကခဲ့တာတော့တတိယနော်။ပတ်ချောက်ဝိုင်းကခဲ့တာတော့တတိယတော့ဘယ်တော့ကကတာတုံးဆိုတော့အဲ့ဒီဖယားထီးတော့ပင်ပွဲကြီးစိန်မှုတော့ပင်ပွဲကြီးတုံးကကခဲ့တာတော့တတိယ။ဟိုပတ်ချောက်ဝိုင်းတတိယမှာဖယားဟိုစိတ်ကရောက်လို့ဖယားကိုကြည်ညိုလေးစားတဲ့အနေနဲ့ရှေ့ကနှစ်တရာပြည့်ပြီဆိုတာဖယားပွဲကိုအဲ့ဒါလေးပြောမိတာ။ပချောက်ဝိုင်းဆိုတာတော့သိကြမှာမဟုတ်ဘူးနဲ့တူတယ်။ဖုံမုံတို့တောရွာဓလေးတွေတောရွာဓလေးတွေတောင်ရှားပါတယ်။ဖုံမုံတို့အရက်မှာပဲရှိတယ်ပြောရင်တော့တခြားရှိတဲ့အရက်တွေလည်းရှိအောင်မှာပေါ့။ပချောက်ဝိုင်းဆိုတာဒီလို။ဖုံမုံတို့အလူပွဲလဲ့လို့ရှင်ပြောပါတယ်။ပြောတော့။အိုးစီတို့ဒိုးဘတ်တို့ပေါ့လေဒိုးဘတ်ဝိုင်းတို့ဘာတို့ပါကြတယ်။အိုးစီဝိုင်းမတူဘူးအိုးစီဝိုင်းရအိုးစီဝိုင်းတတ်တတ်ဒိုးဘတ်ဝိုင်းရဒိုးဘတ်ဝိုင်းတတ်တတ်ပြောရပြောတတ်တတ်ဒိုးဘတ်ဆိုတာကဟိုပေါင်မော်တင်ပြီးနှစ်ဖက်လေးပြပိုတူဘာညာဘာညာတီးတာပေါ့လေအဲ့ဒါတော့ဘုံဘုံသိဝါဒနာမပါလက်နှစ်ဖက်တီးတာအိုးချစ်ဘယ်သူလဲမသိပါဘူးရှိတယ်နာမည်နာမည်ဟုတ်တယ်ဘုံဘုံတို့အရင်ထဲမှာသူကဒိုးဘတ်ကြတာတော်တယ်အဲ့ဒီဒိုးဘတ်ဝိုင်းကိုအိုးစီဝိုင်းဆိုတာရှိသေးတယ်အိုးစီဝိုင်းဆိုတာလေဖင်ကကတော်ကြီးနဲ့လေအဲ့ဒါအိုးစီဝိုင်းအလူတွေဘာတွေကြတော့အိုးစီဝိုင်းတို့ဒိုးဘတ်ဝိုင်းတို့ပြောတို့ပြောကြတော့တတ်တတ်လေးပလုတ်တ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 ုတ်ပြောဆိုအဲ့လိုသူကအထမ်းကြီးနဲ့လေတုတ်တုတ်တုတ်နဲ့ဒီတဲ့ဟာပေါ့အဲ့လိုဟာမျိုးပြောလို့ခေါ်ဘုံဘုံတို့ဒီပတ်ချောက်ဝိုင်းကြတော့ဒိုးဘတ်ဝိုင်းဒိုးဘတ်ဝိုင်းဆိုတာကလူကြီးတွေကတော့မလုပ်ပါလူငယ်တွေပါပဲဘုံဘုံတို့အဲ့ရှစ်တန်းကိုးတန်းတော့အဲ့ဒီဟိုဟာလေးလုံးမိတာပါပတ်ဝိုင်းမယ်ပတ်ဝိုင်းမယ်ဒိုးဘတ်ဝိုင်းကိုပတ်ဝိုင်းလို့သုံးလိုက်ပြီးတော့ပတ်ဝိုင်းဆိုတဲ့နေရာမှာ
ပဝိုင်းတီးတာပဲနဲပါတယ်လက်ကွင်းပါတယ်ဟိုတို့ပဲဝိုင်းကြီးအတိုင်းပဲဒါမဲ့အတန်မထွက်ဘူးတီးတဲ့ခါဟင်းရှင်ပြတီးတဲ့ခါအတန်မထွက်ဘူးလားဆိုတော့တကယ်မတီးဘူးလားဆိုတော့တီးတယ်သူဝီစီနဲ့ခေါင်းဆောင်လုပ်တဲ့လူကဝီစီနဲ့တို့ဘက်တမားကခေါင်းဆောင်ဆိုရင်သူကဝီစီနဲ့အဝလခုတမားကခေါင်းဆောင်ဆိုရင်ဝီစီနဲ့ဒါမဲ့ဒိုးဘဝိုင်းတော့ဟုတ်တယ်ဘာလို့အတန်မမီတာတုံးဆိုတော့ပတ်ချဝိုင်းဖြစ်လို့ပတ်ချဝိုင်းဆိုတာဘာလို့ဆိုဒီဒိုးဘအတိုင်းဖုံဖုံတို့ကဝါးနဲ့ချိုးပြီးစက်ကူလှုပ်ထားတယ်နေဆိုလည်းနေအဲ့ဒီတိုင်းကြီးပဲစက်ကူနဲ့လှုပ်ထားတယ်ဝလခုတ်လည်းပဲအဲ့လိုပဲစက်ကူနဲ့လှုပ်ထားတာဝလခုတ်လည်းပဲဆိုတော့ဒီဒိုးဘဒီနေဒီအကုန်တီးတယ်ရွှေ့ဆိုမှုလိုက်နေတာဟာပတ်ချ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 နဲ့အကုန်လုံးလေဘဇက်ကလည်းဘာသားမှမထွက်ဘူးဒီဒုပတ်ဒီနေဒီလက်ခွေးနေဘာတွေဘာတမ်းမှမထွက်ဘူးကြက်တော့မထွက်ဘူးထွက်တယ်ပဲထားပါအောင်တော့အဲ့ဒါကိုအတန်မထွက်ပဲ6ကက်ကမလို့ဘတ်6ဝိုင်းလို့ခေါ်တာဘယ်တိမာတော့အဲ့ဒီတုန်းကတော့ဩကာရတာကောင်းနေဟေးလုံကြအောင်ကွာဆိုအားလုံပေါကိုယ်လည်းမှတ်မိတယ်အဲ့ဒီတုန်းကဒုပတ်လုံပါညာဝါးကြတော့ကိုကကျွမ်းကျင်တော့ဝါးနဲ့နှွင်တာတို့ဘာတို့ဝါးတွေဘာတွေပုံဖော်တာတို့ဆိုကိုဝိုင်းကူလုံထားပါပြီးကြတော့ကိုကအယံမှဟိုလိုရလို့မပါဘူးဘယ်တဲ့ပါဆိုဝလခုတ်ပြီးတဲ့ထဲပါတာအတန်မမီအောင်တီးရတာဝလခုတ်ဝါနဲ့လှုပ်ပြီးတော့ဟိုဂျားထဲမှာခံပြီးတော့ပေါ့လေအဲ့မလူတော့ကြည်တယ်လူတော့ကြည်တယ်အာဖုံဖုံတို့အရက်ကဟေးအလူလှဲ့ပြီးဆိုရင်ဒါမှမဟုတ်ဖုံဖုံတို့အရက်ကဖျားပွဲအဲ့လိုစိန်ဘူးလှဲ့ပြီးဆိုရင်လူတွေကဘာကြည့်တော့အဲ့ဒီပတ်ချောက်ဝိုင်းကြည့်သူတို့ကြည့်တဲ့သူဘက်ကတော့ဘာလို့ကြည့်တာလဲလို့တော့ကိုမသိဘူးကိုတီးရတဲ့သူကတော့လူများများစုပြီးဆိုတီးတာပဲဘာသာမှလည်းမထွက်ဘူးဘာသာမှလည်းမထွက်ဘလို့ပုံပေါ်အောင်တီးပြမလဲမသိဘူးဒီဟောရင်ပြောရင်နေရရွှေဆိုတာနဲ့ဝူးတဲ့အဲ့လိုအတန်တော့မထွက်ပါဘူးကပြည့်သဘောပြောတာရွှေဆိုတာနဲ့ဟိုကရက်လိုက်တယ်ရက်လိုက်တဲ့အချိန်မှာလက်ရွယ်နေတဲ့သူကလည်းလက်ရွယ်တဲ့အတိုင်းပဲလက်ကွင်းကထိနေနေထိတဲ့အတိုင်းဟနေနေဟနေတဲ့အတိုင်းအကုန်ရရတာตัวด่าเนี่ยเว้ยลูกเรียกแล้วโหตลกขาเย็นนี่ล่ะดาบิเมลูกเรียกนี่จี้ด่าอะหมายเว้ยยูยูทุบแบบวายจ๋าတော့ตึกไม่จี้จ๋าတော့ดิอตันไม่ถั่วด่าจ๋าတော့จี้จ๋าพมอราซึ้งซ่าเลยซึ้งซ่าเลยสรังก็ไอ้นี่เล่นนี่ตรงก็တော့เบซึ้งซ่ามาเนาะเล่นนี่ตรงก็တော့อ่ากูปาเรวายจี้เลยตบอจาเลยป้อชุ่ยสรังเนาะอ้าเนาะชุ่ยสรังเนาะกูบาร์เรวายจีลูจีตบอจ่าดาบ่เล่เลยซะดาโหตะราไถก็นี่พี่รอพมุนก็เล่ย่าดาอะตะนอกไปเนาะตรุดีทีเล่เลยบาจาซุมันเลียที่เล่เลยนี่ดูบาร์เรพมุนก็ดาตะราไถสกายตะราโหอดีเลียนี่พี่รออดีอ่ะนี่พี่รอเล่ย่าดาอะคู่ပြောดากูป่มบ่ออ๋อมပြောနိုင်เนาะพมุนเบกอะပြောซุญั่นลูบ่เลยปัด6วายซะดาเอ้อดาอะตันมาถั่วစကူနဲ့လှုပ်ထားတာဒိုးဘတ်ပဲဖြစ်ဖြစ်နေပဲဖြစ်ဖြစ်ဝါလက်ခုတ်ပဲဖြစ်ဖြစ်လက်ကွင်းပဲဖြစ်ဖြစ်မောင်းနေပါအကုန်လုံးတကယ်တီးလို့မရမောင်းဆိုရင်လည်းတီးတဲ့ထုံလည်းပါတာပဲမောင်းဒီတိုင်းပဲကွင်းကြီးတွေနဲ့လှုပ်ရတာပဲမြင်ပါပါရွှေ့ဆိုတာနဲ့ဝိုးလှုပ်လိုက်ပြီးတော့လေပြကြရွှေ့ဆိုတာနဲ့ရက်သွားဘယ်အဲ့ဒီစိမ်ဘူးလေတော့ငါတော့ကိုကကိုတီကြည့်ပြောနော်ကိုကကိုတီကြည့်ပြောမှတ်မိတယ်အဲ့တော့ငါအောက်ကလုံကြီးအကွက်ကြီးတွေနဲ့အလဲအကုန်ဝတ်စုံနဲ့အဲ့လိုလှုပ်ကြတာပေါ့တိုက်ဖို့အင်ကြီးတွေပါလေနဲ့တိုက်ဖို့အင်ကြီးတော့အဖြူပဲဟုတ်မှာတော့တခြားအယောင်ပေါ့ပြန်ပြန်တော့ဖုံးကစဉ်းစားတယ်အဲ့တန်တော့ငါတော့အဲ့ဒီဘတ်ချောက်ဝိုင်းထဲမှာပါပြီးတီတုံးကစဉ်းစားတဲ့အတိမဟုတ်အိမ်ပြန်အောင်မှစဉ်းစားငါတို့ဝိုင်းကိုဘာလို့လူကြည့်တာလဲအတန်လည်းမထွက်ဘူးလူတွေလည်းလှုပ်ရိပ်စီးကြဝါကြလည်းညီတာမဟုတ်ရွှေ့စွန်းနေဦးနဲ့ကိုလို့ချက်တီးတယ်လူကတီးလှုပ်တယ်ဟိုဝလခုတ်ဝလခုတ်တီးတယ်လို့တီးတာပေါ့လက်ကွင်းတီးတယ်လို့တီးတာပေါ့ဒိုးဘက်တိုးတယ်လို့တီးတာမောင်းတီးတယ်လို့တီးတာရွှေ့ဆိုတာနဲ့မောင်းတီးရဲ့တန်လန်းကြီးရက်သွားဒိုးအတန်မထွက်ဖက်နဲ့တီးတာကိုလူတွေကဘာလို့နားထောင်တာမဟုတ်လူတွေကကြည့်တာဘာလို့ကြည့်တာလဲကိုတကယ်ဒုဘဝိုင်းအစ်စ်ကြတော့ဒီလောက်အားမပေးပဲနဲ့တို့ဘာလို့ဒီလောက်အားပေးတာလဲအဲ့ဒီမှာဖုံဖုံကလေစိတ်ထဲရှိတဲ့အတိုင်းပြောပါရင်
ဆိုင်ဝိုင်းဆိုတာအတန်မြည်ရမှာဆိုင်ဝိုင်းဆိုတာနားထောင်စရာကောင်းမှာမာဆိုင်ဝိုင်းဆိုတာဆိုင်ဝိုင်းအင်္ဂါရပြည့်စုံရမှာအခုကျတော့ဆိုင်ဝိုင်းလုတ်ပြီးတော့အတန်မထွက်တဲ့ဆိုင်ဝိုင်းဆိုတော့တော်တော်အံ့စရာကြီးပါလားလို့ဟိုကလေးတွေးလေးနဲ့တွေးရရင်စကလုံးမဲ့တစ်ခါတည်းအပြီးပြောလိုက်တာကောင်းပါလေငါဘဝမှာရောငါကအတန်မထွက်တဲ့ဆိုင်ဝိုင်းလုတ်ပြီးလူကြည့်အောင်မဲဘဝကြီးကိုနေသွားမှာလားအဲ့ဒါလေးပေါ်လာတယ်ဒါတော့အခုပြန်ပြောလို့နားထောင်တဲ့သူတွေကတော့ဘလို့ခံစားရမယ်မသိဘူးဖုံဖုံကတော့တကယ်စိတ်သေးကဒီပတ်ချောက်ဝိုင်းကြီးဝင်းပါကပြီးတော့ဝင်းပါတီးပြီးတော့ကြည့်လေကပြီးတော့လို့ပဲပြောရမှာပေါ့လူလှုပ်တာပဲလှုပ်လို့ရတယ်တီးလို့အတန်မှမထွက်တာလူကြည့်တာလေးနဲ့ပဲကြည်နပ်ပြီးတပတ်ကြီးလှဲ့ပြီးမောပြန်လာစဉ်းစားမိငါဘဝကိုပတ်ချောက်ဝိုင်းလို့သွားမှလားတကယ်ဒုဘက်ဝိုင်းလို့သွားမှလားတကယ်ဒုဘက်ဝိုင်းအစစ်ကတီးအတန်မြည်တယ်တီးစီးချက်ဝါချက်ညီတယ်တီးရင်သူ့ကိုအပေးอยู่ရှိကြတယ်ပတ်ချောက်ဝိုင်းဆိုတာကတယောက်ရွှေလို့မှုတ်လိုက်ရင်ရွှေလို့မှုတ်တာနဲ့ဘာမှပြောမနေနဲ့မေးမနေနဲ့တော့ရွှေလို့မှုတ်လိုက်တာနဲ့ရက်အဲ့ဒီရွှေလို့မှုတ်တဲ့လူကလည်းဘာဘလို့တီးပါလို့သင်ပေးတာလည်းမရှိဘူးသင်လည်းသင်စရာမလိုဘူးတွေပတ်ချောင်းပါရွှေဆိုတာနဲ့လှုပ်တာလှုပ်ကြတော့ဟေးရွှေဆိုတာနဲ့ရက်ကြတော့ဟေးငယ်ကလေးအဲ့ဒါကြီးကြုံနေရတော့လေဖုံဖုံရွှေကနေဆိုလှုပ်ရွှေကနေဆိုရက်ဆိုတဲ့အထဲပါခြင်းသိမရှိတော့ငယ်တုန်းကတော့မတိတုန်းကတော့ဟေးလိုက်ဝါလိုက်ပါတာပေါ့လူကြီးတာခံနေတာကိုလူတွေကနားဝိုင်းအောင်တာကိုကိုယ်ကသဘောကျတာဟုတ်ပတ်ချောက်ဝိုင်းတီးဝိုင်းပတ်ချောက်တီးဝိုင်းပါလားဟေးပတ်ချောက်တီးဝိုင်းပါလားဟေးဘလို့ဖြစ်တာဘုံဘုံလို့အဲ့ပတ်ချောက်ဆိုတာအလို့ပါအခုနားထောင်နေတဲ့သူတွေရောပတ်ချောက်ဝိုင်းဆိုတာသဘောပေါက်ရင်နားလေသွားရင်ကိုယ့်ဘဝကိုပတ်ချောက်ဝိုင်းလို့ဖြစ်အောင်လုပ်မှာလားလူဝိုင်းကြည့်ရင်ပြီးရောလားဘာသမ်းမှလည်းမပါဘဲနဲ့တယောက်ကရွှေဆိုတာနဲ့လိုက်လှုပ်ကြတယောက်ကရွှေဆိုတာနဲ့လိုက်ရကြအဲ့လူကြီးနဲ့ပြီးသွားတော့မှလားဖုံဖုံဒီပတ်ချောက်ဝိုင်းအတွေ့အကြုံလေးကြောင့်ဖုံဖုံဘဝရှောက်လန်းလာတဲ့အခါမှာကိုယ့်ကိုယ်ဘသူကရွှေလို့ခိုင်းပြီးရွှေလို့ရက်ခိုင်းတယ်လေအဲ့လူအတိုင်းဝိုင်းဆိုဖုံဖုံကရှောင်းလာရှိတယ်လေလောကမှာကအဲ့လူတွေလည်းရှိတာကိုဟေ့ဆိုတာနဲ့လှုပ်ကြရပြီဟေ့ဆိုတာနဲ့ရက်ကြရตัวฮะโซดาเนี่ยตั้วจะยาบีแยกโซดาเนี่ยยัดจะยาอมีพี่อันเนี่ยตาตะมี้โกเฮ้โซดาเนี่ยตั้วไข่ตั้วอ่ะบาเรเฮ้โซดาเนี่ยยัดโซยัดยาบาเรดาบีเมลุอมีพี่อ่ะตาตะมี้โกไข่เนี่ยอาคามาปัดฉอกไว้ไม่หู้ดูบัดไว้ตีเลตีเลอตันเลมีเรเออกูลุเตอลุขากูตีตะลอกอตันถั่วยะล่ะกูมุบตะลอกอตันถั่วยะล่ะနေဆိုလဲနေမှုတလောက်အတန်ထွက်လဲလားနေဆွဲတလောက်အတန်ထွက်ရလားလကွင်းဆိုလဲလကွင်းကိုတီးတလောက်အတန်မြည်ရလားပြောဆိုလဲအဲပြောတော့မဟုတ်ဒိုးဘတ်ပေါ့ဒိုးဘတ်ဆိုရင်လဲကိုတီးတလောက်အတန်ကစီးချက်ဝါချက်ကြရလားတကယ်တမ်းကျတော့ပတ်ချောက်ဝိုင်းဆိုတာလူကြည့်တာပဲရှိတယ်ဘာတမ်းမှမထွက်တော့ဖုံဖုံဘဝမှာဘာရတာမှမရှိခဲ့ဖုံဖုံအတွေ့အကြုံမှာအခုကြည့်ပါလားဖျားပွဲလဲအောင်မယ်ဆိုရင်အခုကြည့်ပါလားစိတ်မူးတင်လဲအောင်မယ်ဆိုရင်ဟေးပတ်ချောက်ဝိုင်းလေးထဲကြအောင်ပတ်ချောက်ဝိုင်းလေးထဲကြအောင်ဆိုလို့ဖြစ်မှာပဲရက်ွက်ကတော့ဖြစ်မှာပဲအရက်ကတော့ဒါပေမဲ့လို့ဖုံဖုံတို့ငယ်ကလေးကဖုံဖုံတွေးတယ်လို့တွေးတဲ့လူလည်းရှိကြမှာပါကိုလုံနေတဲ့အလုပ်ဟာပတ်ချောက်ဝိုင်းကြီးလို့လားဆိုင်ဝိုင်းဖြစ်ပြီးအတန်မမြင်ဘာလုပ်မှာတော့ဆိုင်ဝိုင်းဖြစ်ပြီးတော့စီးချက်ဝါချက်မမြင်ဘာလုပ်မှာဆိုင်ဝိုင်းဖြစ်ပြီးတော့တယောက်နဲ့တယောက်အပေးอยู่မရှိရင်ဘာလုပ်မှာလဲတကယ်ဆိုင်ဝိုင်းကိုဆိုင်တည်တတ်တဲ့သူကြတော့နှဲဆရာခေါ်လို့ပန်းမဆရာလိုက်ရတာမျိုးဝိုင်းဆရာလိုက်ရတာမျိုးပန်းမဆရာအချက်ပေးလို့နှဲဆရာစရတာမျိုးဝိုင်းဆရာတီးရတာမျိုးဝိုင်းဆရာခေါ်လို့ပဲကြံတဲ့တစ်ဖွဲ့သားလုံးကလိုက်ရတာမျိုးဝိုင်းဆရာတို့ပဲပန်းမဆရာတို့နှဲဆရာတို့လကွင်းဆရာတို့ကပဲအားပေးပြီးတီးရတာမျိုးဒါဆိုင်ပညာတွေဟာဆိုင်ပညာရှင်ကြီးတွေကပို့သိပါတယ်ဖုံဖုံတို့ကပဲသိမှာအဲ့တော့မိမိတို့နေတဲ့အတိုင်းဝိုင်းမှာဖ
ဖုံဖုံတော့ခုကိုအတိုင်းဝိုင်းကိုဓမ္မဒုဒ္ဒဆိုရင်လည်းဓမ္မဒုဒ္ဒတက္ကမအတိုင်းဝိုင်းကိုဓမ္မဒုဒ္ဒဆိုရင်လည်းဓမ္မဒုဒ္ဒကကိုရင်ဦးစင်အတိုင်းဝိုင်းပတ်ချောက်ဝိုင်းကြီးအဖြစ်မခံနိုင်မဖြစ်စီခြင်းဘာဖြစ်လို့လဲဆိုလူဝိုင်းနာကြီးကိုကိုကသဘောကျတာလူကြည့်တာကြီးကိုသဘောကျတာလူအုံနာကြီးကိုသဘောကျတာကိုဘေးမှာလူတွေအများကြီးရှိတာကိုသဘောကျပြီးတော့အတန်မထွက်ရင်ဘာလုပ်မလဲစည်းချက်ဝါချက်မညီကြရင်ဘာလုပ်မလဲဖုံဖုံစိတ်တွေဖြစ်မိတာပါဒီအတွေ့အကြုံကြတော့လေတခြားအရက်တခြားယွာတွေ့ဖို့ကြုံဖို့ဆိုတာအလွန်ရှားပါတယ်ပတ်ချောက်ဝိုင်းဆိုတာဖုံဖုံတို့ရက်ွက်မှာပဲရှိတယ်လို့ပြောရမှာဖုံဖုံတို့ခေတုံးကတော့ဖုံဖုံတို့ရက်ွက်မှာပဲရှိတယ်ဖုံဖုံတို့မြို့အနေနဲ့ပေါ့လေတခြားမြို့ယွာတွေတော့ရှိရင်လည်းရှိကြမှာမပြောတတ်ဒါပေမဲ့စိတ်ထဲမှာအဲ့ဒီအတီးကြီးပေါ်လာတယ်အဲ့ဒီအတွေ့အကြုံဝင်လာတယ်အဲ့ဒီစဉ်းစားဉာဏ်ကြီးဖြစ်လာတယ်လောကကြီးမှာတယောက်နဲ့တယောက်အတိုင်းဝိုင်းတစ်ခုရယ်လို့အဖွဲရယ်လို့ဖြစ်လာရင်ဒါမှမဟုတ်ရင်ဒိုးဘက်ဆရာဒါမှမဟုတ်ရင်လက်ကွင်းဆရာဒါမှမဟုတ်ရင်ဝလခုတ်ဆရာဒါမှမဟုတ်ရင်နှဲဆရာဒါမှမဟုတ်ရင်မောင်းဆရာကိုတောင်းယူရတဲ့အလုပ်ကိုအတန်မီအောင်ကိုတီးဖို့လည်းအရေးကြီးတယ်အတန်မီအောင်တီးလို့ရှိရင်တစ်ဖက်အတန်ကိုလည်းနားထောင်ဖို့အရေးကြီးတယ်ကိုကလည်းအတန်မီအောင်တီးရမယ်သူများအတန်လည်းနားထောင်ရမယ်ကိုအတန်နဲ့သူ့အတန်နဲ့အပေးအယူစည်းချက်ဝါချက်ညီရမယ်အဲ့ဒါမှတီးဝိုင်းတစ်ခုဆိုတာတကယ်ပြီးပြီးသားသားပေါ်လာမှာပေါ့အခုတော့ဖုံဖုံတို့ပတ်ချောက်ဝိုင်းကြီးရရွှီဆိုတာနဲ့စတီးရွှီဆိုတာနဲ့ရဒါလေးတစ်ခုတည်းပဲရှိတယ်ဘလို့တီးရမယ်လဲမသိဘလို့အပေးယူရမယ်လဲနားမလဲကိုအတန်ကလည်းအတန်မထွက်သူ့အတန်ကလည်းအတန်မထွက်သူ့အတန်နားထောင်ကိုအတန်နားထောင်ဖို့ဆိုတာဘလို့မှကိုမရနိုင်တဲ့အခွင့်အရေးကြီးလေအဲ့ဒီမှာတင်စီလုံးမှုတို့ညီညွတ်မှုတို့အပေးယူမျှတူမှုတို့ဟဲတဝိုင်းလုံးတဝိုင်းလုံးတဝိုင်းလုံးဟာတန်တရာရာဆိုတဲ့အတန်ဒိုးဆိုလဲဒိုးပြောဆိုလဲပြောအိုးစီဆိုလဲအိုးစီသူ့အနေနဲ့သူသူ့ဝိုင်းရဲ့အတန်ဆိုတာတန်တရာထွက်မလာတော့အဲ့ဒါဖုံဖုံဘဝအတွေ့အကြုံပဲဘယ်တော့မှငါအဖွဲအစည်းကိုတော့ပတ်ချောင်းဝိုင်းအဖြစ်မခံနိုင်ဘူးငါကိုယ်တိုင်လည်းပတ်ချောင်းဝိုင်းနဲ့ဝင်မတီးချင်ငါကိုယ်တိုင်လည်းကိုတီးတိုင်းတီးတိုင်းအတန်မီတဲ့ဒုရီယာပဲတီးမယ်အတန်မီအောင်ပဲတီးမယ်အတန်မီယုံနဲ့မပြီးဘူးတစ်ဖက်လူရဲ့အတန်လည်းနားထောင်ရတယ်ကို့အတန်လည်းနားထောင်ရတယ်ကို့အတန်ဟာသူ့အတွက်သာယာနာပြောပွဲသူ့အတန်ဟာလည်းကို့အတွက်သာယာနာပြောပွဲဖြစ်ယုံနဲ့မကဘဲနဲ့တယောက်နဲ့တယောက်အချိတ်အဆက်ညီဖို့အရေးကြီးတယ်ဒါတွေကြတော့ငယ်တဲ့သူတွေနားလည်ပါမလားမသိဘူးဖုံဖုံရှစ်တန်းကိုတန်းတော့ငါဖြစ်ခဲ့တဲ့စိတ်ကြုံခဲ့ရတဲ့အတွေ့အကြုံအဲ့ဒီတုန်းကခံစားခဲ့ရတဲ့စိတ်ကိုပြန်ပြောတာဘာဖြစ်လို့ငယ်ရွယ်သူတွေနားလည်ပါမလဲလို့နားလည်ပါမလားမသိဘူးလို့ပြောရတာလဲဆိုရင်သူတို့ပတ်ချောက်အတွေ့အကြုံမရှိကြတော့ဘူးလေတကယ်ပတ်ချောက်ဝိုင်းအတွေ့အကြုံမရှိတဲ့အခါကျတော့လောကမှာရှိနေတဲ့ကိုယ်အတွေ့အကြုံဒီကိုပတ်ဝန်းကျင်မှာရှိနေတဲ့ပတ်ချောက်လိုလူမျိုးကိုလည်းကိုမမြင်တတ်တော့ပတ်ချောက်လို့အဖွဲစည်းကိုလည်းကိုမမြင်တတ်တော့ပတ်ချောက်ဆိုတာအတန်မထွက်ဘူးတယောက်နဲ့တယောက်လည်းမညီဘူးမညီဘူးအဲ့ဒါပါပဲရှုဆိုလှုပ်လိုက်ကြရှုဆိုရလိုက်ကြဖုံဖုံဘဝမှာဒီပတ်ချောက်ဝိုင်းအတွေ့အကြုံလေးကြောင့်ဒီအတိတရားလေးတိုးလာခဲ့ပါတယ်အဲ့ဒါကြောင့်မို့ပဲဖုံဖုံကကိုအတိုင်းအဝိုင်းကိုတန်ဆုံတီးတတ်အောင်လူဆုံးပါဝင်ပြီးတော့တယောက်နဲ့တယောက်လည်းညီညီညွတ်ညွတ်တိုင်းတိုင်းမင်းမင်းညီညီနိုင်နိုင်အပေးယူမြမြတာတာနဲ့အဲ့လိုဖြစ်စီအောင်ဆုံးမပေးရတာဒီပတ်ချောက်ဝင်အတွေ့အကြုံရောက်လူတော့အုံကြီးအုံမဲ့ခဏပါပဲပြီးရင်တော့လေဘာအရသာမှမရှိပဲပျောက်သွားမယ်ပတ်ချောက်ဝင်မှာအေးအဲ့ဒီအတီလေးတိုးပြီးတော့မိမိဘဝကိုပတ်ချောက်ဝင်အဖြစ်မခံနိုင်မိမိအတိုင်းဝင်ကိုလည်းပတ်ချောက်ဝင်အဖြစ်မခံနိုင်လို့ဖုံဖုံဘဝဖြောင်းလာတယ်လို့ပြောရမှာပေါ့လေဒီအတီလေးတိုးပြီးတော့ဘဝဖြောင်းအောင်ရှောင်းလန်းနိုင်ကြပါစေအတန်ထွက်အောင်တီးကြပါကိုလည်းအတန်ထွက်ပါစေသူများလည်းအတန်ထွက်တာနားထောင်ဆန့်ကျင်ပဲလုပ်ဖို့မဟုတ်ဘဲနဲ့သူ့အတန်ကိုအတန်အပေးအယူလေးမျှရင်ဒီတီးဝိုင်းဘလောက်ကောင်းလိုက်တလေဒိုးဝိုင်းဆိုလဲဒိုးဝိုင်းဘျောဝိုင်းဆိုဝဲဘျောဝိုင်းအိုးစီဝိုင်းဆိုလဲအိုးစီဝိုင်းဆိုင်ဝိုင်းကြီးဆိုလဲဆိုင်ဝိုင်းကြီးသာယာနာပြောပွဲကောင်းတဲ့အတန်တွေကိုဘေးလူတွေကြားရရင်မြမယင်ကြည်မှုမြမတလေးမြမထုံးစံတကယ်တန်ဖိုးရှိတဲ့အရာသာတွေရှိပါတယ်ဘဝဖြောင့်တန်းပါတယ်ရှောင်းလန်းနိုင်ကြပါစေ။အောင်မြင်တိုးတက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း။